အားလုံးမင်္ဂလာပါနော်ကျွန်တော်ဒီဒီတစ်ခါပေါ့နော်ဒီ professional logo ဆွဲတဲ့နည်းလေးကိုတော့ပြပြမှာဖြစ်ပါတယ်ပေါ့နော် okay နောက်ဆုံးကျွန်တော်တို့ဒီအသုံးပြုမယ်ဒီ professional လို့သွားပြီးတော့ဖွင့်မယ်နော်ဒီမှာကျွန်တော်ပြောချင်တာကကျွန်တော်တို့ဒီတော့ကျွန်တော်တို့ဒီအောက်ခံအဆိုင်ကတော့ကျွန်တော်ကြိုက်တဲ့ဆိုင်ကျွန်တော်တို့အသုံးပြုလို့ရတာပေါ့နော်အဓိကတော့ကျွန်တော်ဟိုအဝိုင်းလေးကိုဒီဟိုပေါ့နော်အကျိတ်အဝိုင်းလေးဒီ logo သုံးခုအဝိုင်းလေးကိုကျွန်တော်ဒီအဓိကဟောပါနော်ဒီကောင်လေးကိုကျွန်တော်လာပြီးတော့အဓိကဒါလောက်ပြပေးမှာဖြစ်တာပါနော်ဒီအကွင်း၃ဆက်ကိုကျွန်တော်ဘယ်လိုမျိုးကျွန်တော်ဖြတ်လို့ရဆိုတော့ကျွန်တော်လာပြီးတော့ပြရတာဖြစ်ပါတယ် okay ဒါဆိုကျွန်တော်တို့နော်စာရွက်တစ်ခုထုတ်ပြီးတာနဲ့ကျွန်တော်တို့ပထမဆုံးသွားမယ့်နေရာကကျွန်တော်ဒီနေရာလေးပေါ့နော်ကျွန်တော်ဒီမြားလေးရဲ့အောက်မှာဒီ elite ပေါ့နော်ဒီ elite ကိုကျွန်တော်တို့ချက်နေမယ်တကယ်လို့ကျွန်တော်မတွေ့ဘူးဆိုရင်ကျွန်တော်တို့နော်မြားကျွန်တော်တို့ဒီဘက် channel white တော့ right click ကိုချက်ထားလိုက်မယ်ဆိုရင်เนาะဒီမှာဒီလိုမျိုးအတန်းလိုက်เนาะပေါ်လာပါတယ်အဲ့ခါမှာကျွန်တော်တို့ဒီမှာ elite ကိုကျွန်တော်တို့ချက်ထားမယ်ထားပြီးတော့ဗောနကျွန်တော်တို့အဲ့ခါမှာကျွန်တော်တို့ဒီ keyboard ကဗောနကျွန်တော်တို့ shake key လေးကိုဖိတာဗောနshake key တော့ shake key လေးကိုဖိတာပြီးမှကျွန်တော်တို့ဗောနဒီလိုမျိုးအဝိုင်းဗောနတကယ်လို့ကျွန်တော်တို့ဒီ shake key ကိုမဖိခဲ့ဘူးဆိုရင်ဒီလိုမျိုးကျွန်တော်အဝိုင်းပုံစံမကျဗောနအကြောင်းမို့ကျွန်တော်မဆွဲခင်မှာကျွန်တော်တို့ဒီ shake key လေးကိုဖိတာဗောနလက်နဲ့ဖိတာပြီးဒီဘက်ချက်မှာကျွန်တော်မောက်လေးနဲ့ဆွဲထားမယ်โอเคအမှဆိုရင်ကျွန်တော်တို့เนาะဒီပုံစံလေးဖြည့်ပြဆိုရင်ကျွန်တော်တို့ပုံစံလေးကိုကျွန်တော်ဘယ်လိုမျိုးပြန်ချိန်မယ်ဆိုရင်ဒီဘက်ချမ်းပါเนาะဒါကတော့ကျွန်တော်တို့တရားတစ်ယောက်ကတော့ဒါပုံစံတူမှာမဟုတ်ပါเนาะအဲ့ခါမှာကျွန်တော်တို့ပုံစံမတူခဲ့ဘူးဆိုရင်ကျွန်တော်ဒီနေရာလေးပေါ့เนาะကျွန်တော်ဒီ face ရဲ့နေရာလေးပေါ့ကျွန်တော်တစ်ချက်ထားမှာเนาะထားပြီးတော့ကျွန်တော်ဒီเนาะဒီဟောပါเนาะဒီအနီမီချောင်းလေးကိုကျွန်တော်တစ်ချက်ပေးလိုက်မှာเนาะဒါကပါလဲဆိုတော့ကျွန်တော်တို့သူ့ရဲ့ဒီအတွင်းရဲ့အယောင်မယူပေါ့เนาะတကယ်လို့ကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တခြားကာလာရှိနေခဲ့မှာဆိုရင်เนาะကျွန်တော်တို့အတွင်းမှာဒီလိုမျိုးအယောင်ရှိနေတာဖြစ်ပါဖြစ်တာပေါ့เนาะအဲ့ခါမှာကျွန်တော်ဒီကောင်လေးကိုအတွင်းကာလာကိုမယူတဲ့အတွက်ကြောင့်မို့ကျွန်တော်ဒီကောင်လေးကိုတစ်ချက်ပေးမယ်ပြီးတော့ကျွန်တော်တို့ဒီဘက်ချမ်းဒီစထုံးနေရာတော့လာမယ်လာပြီးတော့ကျွန်တော်တို့เนาะအယောင်တော့ကျွန်တော်တို့ကြိုက်တဲ့အယောင်လို့ကျွန်တော်တို့ယူထားလို့ရပါတယ်เนาะအဲ့ခါမှာကျွန်တော်အပြားဆိုရင်အပြားပေါ့เนาะအရင်ဆုံးကျွန်တော်တို့ယူထားလိုက်မယ်ပြီးကျရင်ကျွန်တော်တို့ဒီအကြီးအသေးကိုကြတော့ဒီဘက်ချမ်းမှာเนาะကျွန်တော်ဒီမှာဒီများလို့တကကတ်ထပ်ဖွင့်မယ်အဲ့ခါမှဒီအတန်းလေးကိုကျွန်တော်တို့เนาะအရှိလေးနဲ့နည်းနည်းကျွန်တော်တို့ဒိုးလာမယ်အဲကျွန်တော်တို့ဒီချက်နေတက်တဲ့ဒီဟာပေါ့เนาะအရွယ်စားပေါ့เนาะကျွန်တော်တို့အကွင်းလေးကိုထားမယ်เนาะထားပြီးဆိုတော့ねကျွန်တော်တို့ဘာတလောမဆိုရင်ကျွန်တော်မူတူပြန်ပြီးတော့ထားမယ်เนาะမူတူထားမယ်ထားပြီးတော့ကျွန်တော်ဒီအကွင်းပေါ့เนาะအကွင်းကိုအကွင်းပုံစံ၃ခုကျွန်တော်တို့ချိန်မယ်เนาะအဲပထမတစ်ကွင်းကြတော့เนาะအပြာရောင်ပဲဆိုပါเนาะအဲ့ခါမှဒီကောင်လေးကိုကျွန်တော် copy ယူမယ်เนาะ copy ယူမယ်ဆိုရင်keyboard ကကျွန်တော် control g ကိုလည်းနှိပ်လို့ရအောင်เนาะတကယ်လို့ကျွန်တော်ဒီမှာဒီရသွားမှဆိုရင် mouse နဲ့ဖြည့်ပြီးတော့ဒီနေရာလေးမှာကျွန်တော်လာပြီးတော့လုပ်ပြလို့ရပါတယ်เนาะ okay အမှဆိုရင်ကျွန်တော်ဟောเนาะဒီကောင်ကိုကျွန်တော်တို့ copy เนาะ1နဲ့1 copy ဖြစ်သွားပြီဆိုတော့ ਨੇ ဒီကောင်လေးကိုကျွန်တော်တို့ဒီဘက်ခြံဆွဲလာမယ်เนาะအဲဒီမှာကျွန်တော်တို့ကအယောင်2မှဆိုရင်ကျွန်တော်တို့ဒီအကွင်းဆက်ကလောက်ရတာအဆင်ပြေပါเนาะအကြောင်းကျွန်တော်တို့အယောင်လေးကိုချိန်မယ်အပြာဆိုရင်ကျွန်တော်တို့ဘာလို့အဓိကကျွန်တော်တို့ကြိုက်တဲ့အယောင်ကိုကျွန်တော်တို့ချိန်လို့ရပါတော့သူပြန်ချိန်မယ်ဆိုရင်ကျွန်တော်တို့သူ့ကိုဆက်ခဲ့တဲ့ဒီ elist 2ကိုကျွန်တော်เนาะဒီမှာဒီအကွင်းလေးကျွန်တော်ပြန်လာမယ်ပြန်လာပြီးတော့ဒီเนาะဒီ stop အပြာနေရာလေးမှာကျွန်တော်မောက်ရချက်တောင်းမယ်တောက်ပြီးတော့ကျွန်တော်တို့ချိန်ချင်တဲ့အယောင်ပေါ့နော်ဥပမာဆိုတော့ကျွန်တော်အနီဆိုရင်အနီအယောင်ချိန်လိုက်ပါโอเคအမှဆိုရင်ကျွန်တော်တို့เนาะအယောင်ကျွန်တော်ဖြစ်သွားပြီဆိုတာနဲ့နောက်တစ်တခွင်းပေါ့နော်နောက်တစ်ခုကျွန်တော်တွားပြီးတော့ copy ယူမယ်ကျွန်တော်လာပြီးတော့ကျွန်တော်တို့ဆွဲချမှာတော့ဒီဟောနော်အမိုက်ပုံရဲ့ဘေးနားမှာကျွန်တော်ဒီကောင်လေးပေါ့နော်keyboard ကသွားမှာဆိုရင် control g အဲ့ခါမှာကျွန်တော်တို့ဒီအပေါ်ကအနီကိုကျွန်တော်ပြန်ပြီးတော့ဒီအပေါ်လေးကိုတင်မယ်နော်ဒီအဲ့မှာကျွန်တော်အပေါ်တင်ပြီးဆိုတာနဲ့ကျွန်တော်အရင်ဆုံးပြန်လုပ်ပြမှာကအယောင်ပေါ့နော်အယောင်လေးကိုကျွန်တော်တို့ချိန်မှာကျွန်တော်တို့ဒီအကွင်းဆက်ကလောက်ရတာအဆင်ပြေတာပေါ့အမှကျွန်တော်ချိန်တက်တဲ့အယောင်လေးတစ်ခုကိုယူလိုက်မယ်โอเคเนาะအမှကျွန်တော်တို့ဒီမှာအယောင်ယူရပြီဆိုတာ ਨੇ ကျွန်တော်ပါဆက်လုပ်ပေးရမှာဆိုရင်ဒီမှာပေါ့เนาะဒီလိုဒီ၃ခုလေးကိုကျွန်တော်တို့ဒီဒီမှာကျွန်တော်တို့เนาะတခြားလေးကြည့်မှာဆိုရင်ဒီမှာဒီလိုမျိုးအကွင်း၄တောက်ပေါ့เนาะအကွင်း၄တောက်ပေါ်တဲ့အခါမှာကျွန်တော်တို့အဖြတ်တောက်တာအဆင်မပြေဘူးပေါ့เนาะအကြောင်းမို့ဒီ၄တောက်ဒေါင်းနာလေးရဲ့ဒီ၄တောက်အခွက်လေးပျောက်သွားကျွန်တော်တို့ဘာလုပ်မလဲဆိုရင် visa လေးရလုပ်ပြရမှာเนาะဒါဆိုကျွန်တော်တို့ဒီမှာဒီများလေးနဲ့เนาะမောက်လေးတစ်ချက်ကျွန်တော်တို့ထောက်မယ်ထောက်ပြီးတော့ဒီမှာ visa layer ကျွန်တော်တစ်ချက်ပြင်မယ်နော်၃ခုစလုံးကျွန်တော်တို့ပြင်မယ် white click visa layer white click visa layer ပါနော် OK
Okay, အဲ့မှာကျွန်တော်တို့သုံးခုစလုံးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့စပြီးတော့ဖြတ်မယ်နော်အဲအဲ့ဒီမှာအာကျွန်တော်ပြောချင်တာကဒီအောက်ကဘောနော်အောက်ကဒီအပြာနဲ့အနီကိုကျွန်တော်တို့အရင်စပြီးဖြတ်မယ်ဖြတ်တဲ့အခါမှာကျွန်တော်တို့ဒီမှာအာဒီအစိမ်းလေးကကျွန်တော်တို့ဒီလိုမျိုးထားမယ်ဆိုကျွန်တော်တို့ဖြတ်ရတာအစိမ်းဘောနော်ဖြတ်ရတာကျွန်တော်တို့နည်းနည်းလေးချိတာဟိုပါဘောနော်မျက်စိလေးရှော့တာဘောနော်အဲ့ခါမှာဆိုရင်ကျွန်တော်တို့ဒီဖြတ်မှာကအပြာနဲ့အနီနဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီအစိမ်းလေးကိုမြစ်လာနေအမ်းမြစ်လို့ခဏနော်ကျွန်တော်ပိတ်ထားပေးမယ်အဲ့ကျွန်တော်တို့ဟိုကြည့်ရတာရှင်းရပါတော့ဗောနအဲ့ခါမှာကျွန်တော်တို့เนาะအဲ့မှာကျွန်တော်တို့အပြာကိုဖြတ်ချင်လဲရတယ်အနီကိုဖြတ်ချင်လဲရတာဗောနအဓိကကျွန်တော်တို့အဲတစ်ခုနဲ့တစ်ခုကကျွန်တော်ဟိုဂွင်းအချိတ်ဆက်ပုံစံလိုမျိုးဖြစ်ပါရင်ရည်ဗောနအဲ့ခါမှာဆိုရင်ကျွန်တော်ကဒီအနီကိုဖြတ်မယ်เนาะအနီကိုဖြတ်မယ်ဆိုရင်ကျွန်တော်တို့အပြာကိုဆက်လက်ယူမှာဆက်လက်ယူမှာဖြစ်ပါတယ်ဗောနအဲ့ခါမှာကျွန်တော်ဆက်လက်ယူဖို့အတွက်ကျွန်တော်အခုဒီဒီကတော့အခုကျွန်တော်ပြဒီမောက်ရဲ့ဒီရဲ့နော်ကျွန်တော်ဒီမြားမောက်လေးရဲ့ဒီတင်ငင်တောက်ကိုကြည့်မယ်နော်အဲ့ခါမှာဒီဘင်းနားမှာချွေးမယ်ဆိုရင်နော်သူကကျွန်တော်မောက်ရဲ့ဒီမြားလေးကမြားပုံစံဖြစ်သွားပြီနော်အဲ့ခါမှာကျွန်တော်အထဲလေးကိုပြောင်းဝင်လာမှာဆိုရင်အဲလက်ပုံစံဖြစ်သွားပြီပေါ့နော်အဲ့လိုပါပဲအဲ့ခါမှာကျွန်တော်တို့အဲကီးဘောကပေါ့နော်ကျွန်တော်တို့ control လေးကိုဖိထားမှာဆိုရင်နော်လက်လေးရဲ့အောက်မှာကျွန်တော်ဒီလိုမျိုးလေးတောက်အကွက်လေးတစ်ခုပေါ်လာပြီเนาะအဲ့ခါမှာကျွန်တော်တို့ control လေးကိုမဖိတာဘူးဆိုရင်ကျွန်တော်တို့ select ယူလို့မရအောင်เนาะအဲ့ခါမှာကျွန်တော်တို့ keyboard လေးကိုဖိတာမှဆိုရင်เนาะ select ကွက်လေးပေါ်လာပြီเนาะ leader ကွက်လေးပေါ်လာပြီအဲ့ခါမှာကျွန်တော်တို့ဒီတခြားနေရာမှာနည်းနည်းရွှေ့မိမှဆိုရင်လည်းကျွန်တော်တို့ဒီ select ကွက်လေးရောက်လေးရာမရှိတော့ဘူးเนาะအကြောင်းမို့ကျွန်တော်တို့ဒီ select ယူမှဆိုရင်သူ့ရဲ့နေရာကျွန်တော်တို့ကွက်တိကျဖို့လိုအပ်ပါတယ်เนาะအဲ့ခါမှာကျွန်တော်တို့ဒီအကွက်လေးကိုကျွန်တော်အပြာကို select ယူမှအတွက်ကြောင့်မို့အပြာလေးကိုကွက်တိကျအောင်ထောက်မယ်ထောက်ပြီးတော့ကျွန်တော်တို့တစ်ချက်เนาะ select ယူလိုက်မယ်โอเคပြီးတာနဲ့ကျွန်တော်တို့အနီကိုဖြတ်မှအတွက်ကြောင့်မို့နော်ဒီ layer ကိုကျွန်တော်တို့အနီလေးကိုပြန်လာပြီးပြီနော်တကယ်လို့ကျွန်တော်တို့အပြာအောက်မှာရှိမှဆိုရင်ကျွန်တော်တို့အနီကိုဖြတ်လို့မရအောင်နော်အဲကြောင့်မို့ကျွန်တော်တို့ဒီအနီလေးကိုပြန်လာမယ်ပြန်လာပြီးဆိုတာနဲ့တော့အဲ့ဒီမှာကျွန်တော်အနီကိုဖြတ်မှအတွက်ကြောင့်မို့အနီဒီဘက်ခြမ်းကဖြတ်မလားကျွန်တော်တို့နော်အပေါ်ကဖြတ်မလားအောက်ကဖြတ်မလားကျွန်တော်တို့ခြိုက်တာကျွန်တော်တို့ဖြတ်လို့ရပါတယ်နော်အဓိကကျွန်တော်တို့တစ်ခုကိုကျွန်တော်တို့ဖြတ်ပြီးမှကျွန်တော်တို့ဒီအခြေဆက်ပုံစံဖြစ်သွားတာပေါ့နော်အဲခါမှာကျွန်တော်တို့ဖြတ်ဖို့အတွက်ကနော်ဘယ်ကတော့မှမဆိုရင်ကျွန်တော်ခဲပြက်ပေါ့နော်ခဲပြက်လေးကိုသုံးမယ်ခဲပြက်သုံးကြတာနဲ့ခဲပြက်ဒီဟောပေါ့နော်ဒီမှာဒီများလေးကိုဖွင့်ပြီးတော့ဒီအဖြူအောင်လေးပေါ့နော်โอเคအဲ့မှာကျွန်တော်တို့ဖြတ်မှဆိုရင်နော်ဟောကျွန်တော်တို့တူးပုတ်ဆောင်ကိုကြည့်ကြည့်ထားကြရအောင်မလို့ပေါ့နော်ကျွန်တော်တို့ဒီအကွင်းနော်ဖြတ်မှဒီအနေထားလောက်ရရင်အဆင်ပြေပါတယ်ပေါ့နော်အဲ့ခါမှာကျွန်တော်တို့တကောင်လေးကိုအမ်ငေါ့လို့ရဖြစ်ပြီးတော့ဖြတ်ပေးမယ်နော်အဲ့ခါမှာဒီကျွန်တော်ဆက်လက်နဲ့နော်ဆက်လက်မပြပနဲ့ဖြတ်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးအကွက်တီမရဘူးဗောနော်အဲ့ခါမှာကျွန်တော်တို့ဖြတ်ပြီးဆိုတာနဲ့ဒီဆက်လက်ကိုဖြတ်မယ်နော်ဆက်လက်ဖြတ်ဖို့အတွက်ဒီမှာဆက်လက်ကနေဒီဆက်လက်ဗောနော်โอเคအဲ့မှာဆိုရင်ကျွန်တော်တို့ဟာအပြာနဲ့အနီနဲ့ကတော့ဒါဟိုအကွင်းအချိတ်ဆက်တလို့ဖြစ်သွားပြီဗောနော်အဲ့ခါမှာကျွန်တော်တို့အစိမ်းကိုကျွန်တော်တို့တစ်ခါထပ်ပြီးတော့လုပ်မယ်နော်အစိမ်းအဲ့ခါမှာကျွန်တော်အစိမ်းလေးကိုပြင်ပြီးတော့မျက်စိလေးဖွင့်မယ်နော်မျက်စိလေးဖွင့်လိုက်မယ်ပြီးရင်အစိမ်းနဲ့ရအောင်မှာကျွန်တော်ပြန်လာမယ်အဲ့ခါမှာနော်အစိမ်းကိုဖြတ်ဖို့အတွက်ကျွန်တော်တို့အပြာကိုကျွန်တော်တို့ဆက်လက်ယူခြင်းလည်းရတယ်အနီကိုဆက်လက်ယူခြင်းလည်းရတယ်ဗျနော်အဓိကကျွန်တော်တို့ဒီအစိမ်းတစ်ခုကကျွန်တော်ကျွန်တော်တို့ဘယ်ပဲချမ်းမှာပဲဖြတ်ဖြတ်ကျွန်တော်တို့တစ်ခုကျွန်တော်တို့ဒီဖြတ်ပြီးမှကျွန်တော်တို့ဒီအကွင်းချက်တဲ့အကွင်းချက်ဆက်ပုံစံဖြစ်တာဗျနော်အဲ့ခါမှာကျွန်တော်တို့နော်ကျွန်တော်ကဒီနော်အနီလေးကိုဗျနော်ကျွန်အနီလေးကိုဆက်လက်ယူရမယ်နော်ဘာဖြစ်လို့ကျွန်တော်အနီရဲ့ဒီအစိမ်းလေးကိုကျွန်တော်အနီရဲ့အောက်မှာထားမယ်တို့ကြောင့်မနော်အဲ့ခါကျွန်တော်တို့ဒီအနီလေးကိုနော် control ကိုပြလိုက်မယ်နော် control ပြလိုက်တယ်နော်လက်လေးရအောက်မှာလေးတောင်းအကွက်လေးပေါ်လိုက်မယ်နော်အဲ့ခါမှာကျွန်တော်မောက်လေးတစ်ချက်တောက်ချလိုက်မယ်နော်တောက်ချပြီးတော့ဒီမှာလေးရအောင်ကြတော့ကျွန်တော်အစိမ်းမှာနော်ယူထားပါတယ်အဲ့ခါမှာနော်ခဲပြက်လေးကိုယူပြီးတော့နော်ခဲပြက်လေးကိုကျွန်တော်ယူပြီးတော့ဒီမှာနော်ဒီနေရာကနေကျွန်တော်ဘာလုပ်မလဲခဲပြက်လေးနဲ့အစိမ်းလေးကိုဖြတ်ချမယ်နော် okay ပြီးကြရင်ကျွန်တော်ဆက်လက်ဖြတ်လို့ရပြီနော်ဆက်လက်ကနေဒီဆက်လက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါအကွင်းတောက်ဆက်ပုံစံဖြစ်သွားပြီပေါ့နော်။ဒါဆိုရင်တော့အကုန်လုံးအားလုံးနားလည်ကြမလို့ထင်ပါနော်။တကယ်လို့ကျွန်တော်တို့ဒီတစ်ခေါက်တည်းနားမလို့ဆိုရင်နှစ်ခေါက်လောက်ပြင်ပြီးတော့ကြည့်ပြီပေါ့နော်။ဒါဆိုရင်အားလုံးပဲအဆင်ပြေကြပါစေ။